ချမ်းသာတဲ့ဧရိယာဘုံနဲ့နေထိုင်တဲ့သောမှာဒီမလင်ကွေပြောင်းထိုင်လူကထိုင်နိုင်ပါတယ်ဒီနေ့မှာတော့ဘုရင်ကယောဂီများကိုစိတ်တာနုပဒနာဟုတ်ပါပါလိမ့်စိတ်တာနုပဒနာအဲ့တော့ဒီမှာဟောနေတဲ့ဟာတွေကတော့ဒါနေ့စဉ်ရက်ဆက်ဟောတဲ့ပုံစံမျိုးဆိုတော့အဲ့ဒါတွေအားလုံးပေါင်းလိုက်ရင်တော့ဒါသွားနေတဲ့လမ်းကျောကပေါ်လွင်လာမှာကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကပရိစ္ဆတ်သမုပ္ပတ်အစဝိုင်းဒေသနာနဲ့ဒိဋ္ဌိဖြုတ်။ဘာနဲ့ဘာနဲ့ပရိစ္ဆတ်သမုပ္ပတ်အစဝိုင်းဒေသနာနဲ့ဒိဋ္ဌိဖြုတ်။ခန္ဓာပရိစ္ဆတ်သမုပ္ပတ်နားလည်ရင်ဒိဋ္ဌိကိုအတိနဲ့ပြော။အတိနဲ့ပြောဆိုတော့အဲ့ဒါညာတပရိညာပဲ။အတိနဲ့ပြောညာတပရိညာ။ကမ္မထံပေးတဲ့အခါကျတော့အထူးပြုပြီးတော့မှပေးတာကတိရဏပရိညာဆိုတာပွားမှာမလား။မှန်ပါဗျာ။တိရဏဆိုတာအထူးပြုပေးတာစိတ်တာနုပဒနာကိုပေးပါတယ်။ဘာလို့ပေး?စိတ်တာနုပဒနာ။ဒါနဲ့အဲ့ဒါစိတ်တာနုပဒနာကိုဟောအလုပ်စဉ်ကမ္မထမ်းပေါ့နော်။ကမ္မထမ်းပေးတဲ့ဟာကိုပဲပြောပါမယ်။စိတ်တာဆိုတာကစိတ်အနုကထက်ခါထက်ခါ။ပတ္တာဆိုတာရှုတယ်။အဲစိတ်တာနုပဒနာဆိုတဲ့စကားလုံးကိုခွဲလိုက်မယ်ဆိုရင်စိတ်ကိုအထက်ထက်ခါအထက်ထက်အဖန်ဖန်ရှုတယ်။စိတ်ကိုရှု။အဲဆရာတော်ဘုရားကြီးရဲ့ဥပနိဒယအရာအကြည့်လိုက်မယ်ဆိုတော့တောတာပန်ဖြစ်ဖို့ကိုကျန်ကန်နေနဲ့ညီအောင်နှိထားပြီးသားပဲကျန်ကန်နေနဲ့မှာသတိပ္ပံတရား၄ပါးကိုဖွင့်ဆိုတဲ့အဖွင့်နေမှာကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ်ဓာ ानु ပဒနာဓမ္မ ानु ပဒနာသတိပ္ပံတရား၄ပါးမရှိဘူးလားရှိပါတယ်အာသဘောတရား၄ပါးအဲ့၄ပါးကိုတို့ကတို့ချိန်ပြီးကြတာကာမတဝကိုတတ်ခြင်းရဲ့နဲ့ကာယ ानु ပဒနာဟာတင့်လျော်တယ်နောက်တစ်ခါဘဝတဝကမ္မတဝပြီးရဲ့ဘဝတဝဘဝတဝကိုတတ်ခြင်းရဲ့ဝေဒနာအနုပဒနာတင့်တော့အဋ္ဌာတဝနံပါတ်3ကဒိဋ္ဌာတဝကမ္မတဝဘဝတဝအဋ္ဌာတဝဒိဋ္ဌာတဝဟုတ်တယ်မလားဦးသိန်းတော်ဟိုအကျဉ်းများပြောတာမလို့သိချင်မပြတော့ဒိဋ္ဌာတဝကိုတတ်ခြင်းရဲ့စိတ်တာအနုပဒနာဆိုလိုတာကဒိဋ္ဌိတတ်ခြင်းရဲ့စိတ်တာကိုရှုကာမတွေပါပါခြင်းရဲ့ကာယဟဲ့ဟုတ်တယ်ကာယတော့တခါတည်းပါကြပါမယ်အခုအတုပကမ္မထာနေထင်လာပဲအအတုပထင်မဲ့လူကိုကြည့်လိုက်တာနဲ့တခါလဲပုတ်သွားတယ်အယူစုတွေအဲဆိုရင်တဏှာပါဖြစ်လဲပါနာသက်တခါဘဝတဝဘဝတဝဘဝမှာညှိတဲ့ဟာကိုဖယ်ခြင်းနဲ့ဝေဒနာရှုဒုက္ခထင်ရှားလာမယ်ဒုက္ခထင်ရှားဒုက္ခထင်ရှားလာတဲ့ခါကျတော့ तू ကပြင်နိုင်တယ်တဏှာထိတတ်နိုင်တာပေါ့ဟုတ်ပြီဒိဋ္ဌိသက်ခြင်းရင်ကိုသောတာပန်မှာမတည်သေးဘူးဘာသက်မှာစိတ်ထင်လာတူလာသောတာပန်မှာမတည်သေးတော့ကျဘာအဓိကသက်မယ်ဒိဋ္ဌိသက်မဲ့ဆိုတဲ့အခါကျတော့ဒိဋ္ဌိသက်မဲ့ဆိုဘာရှုစိတ်ကိုရှုဖို့အတွက်အညာဏပရိညာမှာစိတ်ရဲ့အကြောင်းတွေကိုပြထားတယ်မြင်စိတ်ရှိတယ်မြင်စိတ်ဆိုတာမျက်စိနဲ့အစိမ်းနဲ့တပ်ပြီးပေါ့ကြားစိတ်ကနားနဲ့ခံနေတာနံစိတ်ကနှာခေါင်းနဲ့ရှားစိတ်ဆိုရင်ရှားတယ်အရသာနဲ့စားစိတ်ပေါ့နော်တွေးထီတဲ့စိတ်ဉာဏ်အကောင်းစိတ်ကကိုယ်နဲ့တွေးထီရတာတွေးစိတ်ကနော်အဲ့လိုမျိုးပေါ့ဒါအကြောင်းအာယုံနဲ့ ద్వార အကြောင်းတိုက်တဲ့ပုံစံနဲ့ဆရာတော်ကြီးကညာတာပရိညာသင်တယ်ရှုရင်လည်းအဲ့စိတ်လေးတွေကိုရှုတာလောလောဆယ်စိတ်တွေကိုအရင်ဆုံးပြောပါမယ်စိတ်ကိုရှုမယ်ဘာကိုရှုမယ်စိတ်ကိုရှုစိတ်ကိုရှုတဲ့အခါမှာနားလည်လွယ်အောင်ဥမာရှိတယ်တို့ပဋိလမထေကိုကိုရင်လေးကယဟန္တာကိုရင်လေးကပေးတဲ့ကမ္မထံကြားဘူးတယ်မဟုတ်လားကြားပါဘူးအဲ့ကိုရင်လေးဒီမှာကမ္မထံတောင်းလိုက်တဲ့အခါကျတော့ကိုရင်လေးကပေးလိုက်တယ်ဒါကမ္မထံတောင်းတဲ့ပုံစံပါတယ်ဝတ္ထုတွေမပြောတော့ဘူးနော်အော် online ပုံကူတွေကတော့ရှာနာတယ်ပေါ့နော်ဒီရှိရလူတွေကအမြဲတမ်းနားထောင်နေကြဆိုတော့ဇလန်းတော့မပြောတော့အဲသူကဥပမာလေးတစ်ခုဘယ်လိုပဲလဲဆိုတော့တောင်ဖို့တဖို့ရှိတယ်အဲတောင်ဖို့ကအပေါက်6ခုရှိတယ်ဖို့ဆိုတဲ့ကောင်ကအဲတောင်ဖို့ထဲမှာနေတယ်ဖို့ကတဲ့သူကခေဖောက်ဆိုတာကဟိုတရားရောက်လာပြီးတော့မှဖမ်းရင်ထွက်ပြေးလို့ရအောင်ဆိုတော့အပေါက်လေဟုတ်ပါဘူးအဲဒီတောင်ဖို့ကဘယ်နှပေါက်ရှိ6ပေါက်6ပေါက်ရှိအပေါက်6ခုရှိနေတယ်အဲဒါဖို့ကိုဖမ်းရင်ဘယ်လိုလုပ်မလဲတဲ့ဒီလိုမျိုးသူကမိကွန်ထုတ်လိုက်တယ်ထုတ်လိုက်တဲ့အခါကျတော့ညံရှိတဲ့အခါကျတော့ပုထိလမထေရတိသွားပြီ။အော်ဒီလောက်ဆိုရပြီ။သူတို့ခေတုံးကဒီဥစ္စာထင်လွယ်မြင်လည်းရှိပုံရပါတယ်။အဲ့တော့ဘယ်လိုလုပ်မလဲဆိုရင်ဖုတ်ကထေဝဝင်သွားတယ်။ဖမ်းကျင်တယ်ဆိုရင်ငါးပေါက်ကိုငါးပေါက်ကိုပိတ်လိုက်ရင်ဖုတ်ကထွက်เสียတပေါက်ပဲ။အဲ့ဒီတပေါက်ရဲ့အဝါမှာခေါဏတော်ကတခုခုမီလေးပါလေးရှို့ပြီးတော့မှိုင်းတိုက်လိုက်မယ်။မီကိုတွေမှုတ်ထည့်လိုက်မယ်ဆိုရင်ဖုတ်ကအထဲမှာမူမနေနိုင်တော့လေ။အဲ့သူထွက်เสียကအဲ့တော့ငါးဘောက်ကိုပိတ်တော့ပါတယ်။အတော့ဆိုရင်သိပြီဖမ်းလို့တက်ပြီဆိုရင်အဲ့ဒါခင်ဗျားတို့ရဲ့ဝိပဿနာရှုနည်းပဲ။ဆရာတော်ဘုရားကြီးကတော့မှန်ထောင်တရားတော်ဆိုပြီးတော့ဟောထားတဲ့မနောဘောက်ဝိပဿနာရှုနည်း။ညကြရင်လည်းဦးသိန်းကအဲ့ဒီ link တွေပါပြန် share ပေးလိုက်ပါမယ်နော် online မှာ
Kalau ini nak mahu cuma, mana apa? Bukan nak. Karena aku ini mah, karena aku ia tangguh ibu tajam bal. Karena aku mah, saya di wenai cuaca dua rap pernah kusi. Dua rap tu lah, dekat bal, no? Dekat bal ga, cakup sih dek. Di mana kita lupa nak turun juga. Sekarang saya belum jual lagi. Jangan langsung pihon, ini dekat lepik doa, no? Kui dia wenai belum jual dek. Pernah mahu di dalam kui ada dek belum jual dek. Jual dek pokok. ไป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 ไ
ไม่ทำเลยไม่ทำเลยส่วนยิ่งสิมาพอน้าชินีเดสุดรอน้าก็เดาอัตนาลาได้เนี่ยจ้ามาเว้กูว่าเลสันนี่บาร์ที่จะเอาตั้งมาเป็ดเดี๋ยวเราอยู่มาลายมูสุดเลยข้าจะรอน้าเนี่ยอัตนาเนี่ยได้เนาะจ้าใช่ก็พอไหมนักข่าวงาอันนั้นละได้ไหมแน่ๆสุดรอนั่งงาตัดนิยามารออันนั้นไม่ใช่ว่าไอ้มาส่วนนี้เราเลสินใช่ไหมเราด่าเลยพอใช่ไหมพอไหมพอเกล้าวะ แต่ข้าบาลีปนันที่เราเล่าส่วนใหญ่ซาเซียชาวบ้านมาอ๋อเดี๋ยวทางไหนเชี่ยบ้านมาเมื่อสร้างนี่หรอมาบอกอุกนะจะดูดีบาลีมีอุชาเรื่องราวเลยด่าอาญาตามมาเทียนชาเรื่องราวถ้าจะบาสุบ้านะถ้าส่วนใหญ่กูบ้านมาเดี๋ยวทางไหนข้ามากูชี้เดียดูที่เดียเลยชี้ที่นี่เลยส่วนใหญ่บาสิบบ่จาเรศีนาเรศีเก่าเรศีอะไรบ่ อะไรอะไรชิลูจ้าชิลูเดียวเราอยากเราจะรู้ไหมมุกเสียรอบใจเย่สิดานุบัตนาชิวานีสิสตมิวชิวานีสิสเนมิวชิวานีสิสเตมิวอะไรมาอะไรปะพูดยังไงอะไรกูติดใจมันตัวเดียวเราได้ดูอะไรชาวคุชีเดสิอเมียวซาชาวมิวชิไหมมีนี่จ้าเจ้นั่นเจ้ซาเจ้ยานาเก่าเจ้ตัวเดียวเจียนดีเจ้มันว่าเราจะไปสิเลยอะไรตัวเดียวเจียนดีเจ้ฮะยกิมยาโกดูข้าไปตรงสิไป ตัวเดียวจะสิฮะกี่เดือนได้คูราประมาณคูเลยเป็นสิเลยวันไหนมาพี่เด๋เป็ดวาระมาพี่เด๋สิเลยมโนดวาระมาพี่เด๋เอาเด๋มีนี่ก็มีลูกมาแบบเด๋มีนี่ใจเด๋มาใจหูส่วนเองมโนยาวตาเอาไปเนาะอาชีพนี้จะเป็นรอบมีนเลยเดี๋ยวเราลบไปยิ่งเช่นเดียร์ถ้าเราลบไปเช่นเดียร์กันเราจะสิลบไปเช่นเดียร์ใจเด๋ตัวไปยาวตัว เอาไปเนาะมีเนี่ยมีเนี่ยมีเนี่ยสิ่งเลยสิ่งเลวแบบตีเรียมีเนี่ยสิ่งเลวก็มีเนี่ยกับมีเนี่ยสิ่งไปอจุดยาสิประเทศบางประเทศย้อนเนาะอันนี้กว่ากันฮะสวัสดีก็รู้สิ่งก็เดี๋ยวมาเอาอยู่เช้ามาตลอดสิ่งที่ดูเอาไปสิเดี๋ยวเราจะไปเราเอาอุบัติเราจะมาไปสวัสดีก็ชาวบ้านเราเนาะเกิดอะไรมาตัวถ้าส่วนใหญ่มีเนี่ยสิ่งเดียวจะสิ่งเดียวเนี่ยสิ่งเดียวซาสิ่งเดียวที่ตีเรียนยานากองสิ่งเดียวเท่ากู เขามารู้อธิกะเขามารู้อเปย์ปูนี่ร่างกาวันนี้ก็สิว่าเจ้าเลยตัวกี่ลีดาล้อบ้าดอดามโมฮาประมาณเพียงมาวันนี้มาเช็ดมโนดวารามาเนี่ยลงบ่ยี่สิบดวารากาเลยตัวมีนสิกาเลยกี่ลีดามาโคตัวจูดยาสินะจ้าเลยสิกี่ลีอะไรทำไมบาปีตัวเลยตัวมีนบีเนาะตัวเบียวตัวเลยลงไปเนี่ยมีนบีอัลลาเลยตัวเบียวตัวจ้าบีเนี่ยตัวเลย อ๋อดีแต่บาปอยู่ราเวตุดีวาบีตุยบีโรดีแต่เรื่อยๆสักลงดีอดีเบรีอุตีเป็นยาวตัวจ้าใจตัวละก็อันนั้นอันนั้นลีบตีละบาดนั้นลูกอุมาเรียทางนี่เลยเรียทางนี่เนี่ยจุดๆๆๆส่วนสิกะไม่เจ้าละเจ้าใจบ่เจ้าใจบ่วิเจ้าใจบ่วิตอนนั้นจุดๆๆๆตัวบาลุดีวาบีละเอ็มยาวลูกดีบีตัวเป็นยาวตัวบี แล้วจุดๆๆๆตัวเนี่ยเนี่ยเรียกข้ามบุบก้าลูกชักเนี่ยไอ้นี่จุดไหลบีส่วนนี้อะไรบ้างวันนี้ฮะถ้าส่วนนี้ข้ามบุบด้วยลูกยาบีวันนี้ยาเซวันนี้ยาเซตัวมันโน้บ่าวเวมันโน้ดวาระก้าเป็ดวาระมาพี่เดี๋ยวเซไอ้เซกูสาวบีโรชูบ้างาบ่าวกูเป็ดเดาบ่าวก้าไอ้เซกูอธิกาทาบีชูตัวลูกสุดเลยไอ้เซกูพันลูกไม่ยังชู ไอ้สิ่งกูพันลูกมีเนี่ยดาราเสียรู้จักลุยไปเลยเดาว่าแม่พ่อเนี่ยดูเรื่องสิ่งกูแม่ด้วยมาบอกว่ามาจากไหนอ่ะเดี๋ยวดูเล็บจอดาบุเนาะงั้นบอกกูไปวิธีบอกว่าถ้าก็มันอะไรอุ้มมาเราเปลี่ยนไปวิธีเราดูอันที่มันโน้บ่าวมาพี่เด้สิเอาชูแม่ดูดิเอาไปดูเรื่องสิ่งกูชูแม่ตัวเด็กก็จะรู้สิ่งก็รู้สิ่งตัวก็ดูนี่ละเลยสิดูนี่ละน้ำมันสาบอย่างไหมดูนี่ละสิ่งนี้ละฮะสิ่งไหม
Daga tu ye definition ne, tu ye adai be pun sujan ne. Dan biro lulu dam arajam. Ti ni dah. Pemain apa ye? Ti ni dah. Selu semua dah. Pemain lagi. Ti ni dah. Apa ni? Udah ada yang ni sisi bawa lain be. Ti long lego, selu dah bare. Sudah yogi ha. Letter pernah ma? Tidak lah ke? Dah tu ada yang ni yang wajib bawa saya dah jauh. Ti ni dah lego, selu. Ti ni dah lego. Matu ide bu sura kaca yang kau nenek show ada. Tui long ni ha, se. Tui long ha? Se. Tui ni tak jauh tui bi de, tapi jauh tui bi de. Ada muka yang luha, nenek cinta le. Ada apa le? Nak pung di bola le, kalau jangan, aku ane bila mah, aku nego orang lau tara bola le, sehingga ayun ema bola le, bari mari bola. Pung di bari ayun ema pung ni ada yang bersih la. Pung ni ne bola le, soalnya pung aku simpo, macam pung a? Simpo. Aku mah tembi si le, tasi le tu, tali u tui lai le, tembi le u tui lai le tu bah bola. Tembi bo? Oh dia mau la. Kau mah apa sih deh, ambil sih deh, saja bawa tu, sih deh mana? Sih bawa. Bukan bila ambil. Kau ye ambil, nak long tu lain me, orang ngaji ambil, nak long tu lain me, tu bawa bola. Bawa bola. Eh, bunga, ah, bunga ibu, ayam ibu, bunga. Ayam. Tapi, eh, bunga cuci lai deh, ti lai deh, harga bale. Sih. Cuci sih, harga bale. Cuci. Bawa tu, sih mana modu? Tu? Sih. Sih deh, sura ka, tu dah liha. Dua tali be, lu kamera orang yang dia, tali ha? Dua tali be, eh dua tali be, lu dia yang tadi berapa sahun be? Dua tali be, lu dia yang? Dia sahun. Ah, dah nampak jalan apa? Tadi berapa orang dah cakap macam ni lah. Tadi berapa mungkin bu, soalnya segu segu, lu mesti bu, soalnya oh ngaro, ini ramai mungkin bu, ini Chinese dah leh jadi, bapa leh mungkin bahu banyak soalnya, ngaro mungkin bahu, mungkin naha ngah, ngah mungkin naha, tu apa itu? Betul, ready je. Saya buat apa? Dorang memang ha, yoga, sulu, dambing, dan yang ada le. Ini tui le saya de, ti le saya de go. Sulu? Mana ada kajara beri dia bermata kuwa le? Saya mah? Saya mah? Kalau kemarau ha, dorang memang memang pilih ni, beri dia bermata jam. Dorang mah? Beri? Asalnya, oh mah, cakar asalnya orang le, jual dia. Beri dia bawa kita cengin, na beri dia cengin boleh. Bah, ada ni lewat tu, saya. Eh, di sini ni tuan, saya khusyuk me, bau khusyuk? Saya khusyuk. Saya khusyuk dekah, jadi orang bawa tu lili, wenai di lili, terdah di lalu ni deh. Lili sura saya lah. Lili sura? Saya mau bu lili halili me. Ti deh, ti deh, ti dah kau saya lah. Ti dah? Saya mau bu. Nalai mana? Ti dah le, ti deh ni ya, nyuat ha le, ti deh ni ya ma, bula lili, ira lili, ti deh ni ya ma, piam lili, zaza lili, tu le ada bahaya ma. Jo? Mahal la, enak malu lalu lalu lede, balik lede nyali lede tu la, jumpa bu, nyali, pau biar ni lede tu ye. Si tu la, kena biar bi, ti ni lah ha. Oh, eh, mungkin kalau kaya jaro, udah ya biar biar biro ama, dia sekarang ni balik, online sekarang lagi, udah ya biar biro ni, tete, ni tete biro wal. Macam lede tu ye, yogi pokok ha, macam tu apa, sulu muda bu, sulu muda dia buah abe, laja lah abe. Betul mah buih kerja ha, udah ni le sulu. Asyiklah muda lepas ni, ni bawa mian, dua dari kau ni, biar mah orang sih sura dah biar tau, tu dulu biar ni dah lepas dah tu, dah biar tau, sura ramah berada, cai, cakap natau, di depo gu, natau ni lembab biu dia kalau thay lai, natau lai thay lai, air ramah berada bawa bawa lai, orang lepas dah tu dah lepas gu, dulu ti kain tau, ti kain lepas sih lu kau de, dulu ti lai dah lepas dah udah dulu kau de, orang dulu lepas dua ramah berada, cai ramah berada bawa, hobi, ramah ni. Ah, adi, di sana memang baru apa? Siu apa itu? Benda macam tu dah tu, biar dah ada live, live siu ni jalan. Tu saya cukup jauh nama itu. Oh, di mana kerja tu? Udah kerja biar le. Di mana tiri ni? Tiri ni ini ada tiri apa? Tiri siapa? Udah kerja siu asai le. Ah, benda macam tiri le. Udah pengen ni jadi le. Kami lawan ini cukup biar. Tuh ini lawan ni biar ada asai ni biar tu dia kerja siapa lawan ni le? Eh, tu you ni biar yang kamu sekalau ni tu. Ah, dah tu yang tua. Ah, orang asai ni tu kaya ni buat nak ni ni yoga apa le? Meh, emo asal lai deh, lo baru, sura berdua lo dah le, lo meh ya? Saya kah, lo meh. Tadi lo lebih nanti ya meh. Ku ha asal lai deh, ku saya deh mah dah tua biru, susah ini deh, berdua lo ni le? Saya kah. Okey, wuriya tu baru pula le ya le, atau ni le wuriya, tu doa ada le, ni ada ya be. Saya deh mah kain ya, wuriya tu dah, saya deh mah kain. Tadi tu dah,
Nan de yari, see the day they have a mage. Nan emma, say got gongs on. Mano bubingama, jama. Mano look or say gliha, nan de yari tema. Gongs on. Do me, eh? Janarigo. I dream Udendo say at the maga, but look your letter to the Hajaro. I do a downy net do there, a poking net do there, the root. She don't want yarima to peri tere. Adima, Lady Varishima. เล่ลงได้ซั่นนี่โหบานะแท้ตองได้แท้อะตองอยู่ด้วยมาแท้มาบาซั่นสิแหละเตียนสั่นอมเย็นๆเนี่ยอะเย็นต้องบาด้วยอ่ะมาตองอยู่ด้วยมาแท้อ่ะหาวอ๋อดีซั่นอ่ะอยู่ล่ะเวดีซั่นก็อ่าดาปอซั่นมวยเวสัตติอ่ะเปียแท้อ่ะสั่นจิโลเตียนอะเย็นต้องบาด้วยตองอยู่โหใส่ตัวละอะโหลเวใส่กูด้วยมาเวใส่แท้มาดีใส่แท้มาลบปะปะวะเด้ดีใส่แท้มาတော့ด้อซา ဒီစိတ်ထဲမှာကြတော့ဩတတ္ထာတရားကြီးညိုတဲ့ဟာလေးတွေပါသွားတယ်အဒီစိတ်ထဲမှာတော့ခုနတတိလေးတွေကောင်းနေတယ်ဟဲ့ဒီစိတ်ထဲမှာဝိရိယလေးတွေကောင်းနေတယ်အဲ့ဒါကပုံကြီးကိုတွေးမှာစိတ်ထဲရဟာကိုတွေးတယ်အဲ့လိုမျိုးတွေးနေပြီဆိုတော့ဓမ္မာနုပဒနာရောက်တယ်စိတ်ကိုရှုရင်းနဲ့ဓမ္မာနုပဒနာကိုရောက်သွားလိမ့်မယ်ဒါကြောင့်ဒီတစ်ခုကိုပဲနာမည်ဒီနာမည်နဲ့နားနယ်လွယ်တဲ့အတွက်ဒီ
ုံထဲမှာပြောင်းလိုက်ကြည့်ဆိုတော့ခါကျနေရာလေးတွေရှောက်ပြောလိုက်တယ်နေရာလေးတွေရှောက်ပြောလိုက်တာလဲနေရာကိုအတိမမှတ်ထားနဲ့အဲ့ဒါပထမဦးဆုံးလုံမတက်တဲ့ပုံကိုနည်းနည်းလှုပ်လှုပ်ထိအောင်ပြောတာဟုတ်ပြီနော်ခါကျအဲ့ဒါလဲအဲ့လိုမျိုးပြောမှာပဲတည်းနည်းနည်းသူကလှုပ်လှုပ်ထိတယ်ဥပမာခါကျဦးသိန်းကပြောတယ်ကဲစိတ်နဲ့မျိုးသားဖြစ်တချို့အသက်အရွယ်တွေကြီးကျင့်လာတဲ့ခါကျတော့ခါထာလေးတွေပိတ်တော်လေးတွေမျိုးသားဖျားရဲ့ဂုံတော်လေးတွေရွတ်ဖက်တာမရှိဘူးလားရှိတယ်စိတ်နဲ့ပဲမလုပ်နဲ့ဟုတ်တယ်တချို့ပါးစပ်နဲ့မရွတ်တော့စိတ်နဲ့ပဲစိတ်နဲ့ရွတ်နေတဲ့ခါကျတော့အဲ့စိတ်ကိုကြည့်လိုက်အဲ့ဒါစိတ်ပဲလေအဲ့ဒါစိတ်ပဲပါးစပ်မလှုပ်ဘူးစိတ်ထဲမှာပဲရွတ်နေစကားပြောသလိုဖြစ်တာပေါ့ဗျာအဲ့ဒါပါပဲလေစိတ်ပဲစကားပြောသလိုဖြစ်တယ်စိတ်ရွတ်ဆိုသလိုဖြစ်တယ်စိတ်အခုပဲစိတ်နဲ့ပဲဒကာမတွေလှုပ်ကြည့်လိုက်ပါတဲ့တတ္တဝါတွေကျမ်းပါပါစေလို့ပါးစပ်မလှုပ်ပဲစိတ်နဲ့ပဲလှုပ်လိုက်ပြီးပြီလားပြီးပါပါဘယ်မှာဖြစ်သွားစိတ်ထဲမှာဒါဆိုအဲ့လိုမျိုးလေးတွေပေါ်လာရင်အဲ့ဒါစိတ်ဒါပေမဲ့များသောအားဖြင့်အခုကကြတော့ဦးစင်ကတမင်သက်သက်လှုပ်ခိုင်းတဲ့အတွက်ကြောင့်မို့တွေ့တယ်တမင်သက်သက်လှုပ်ခိုင်းလို့တွေ့ဘာလို့တမင်သက်သက်လှုပ်ယူလိုက်တာမို့လို့တမင်သက်သက်လှုပ်ယူလိုက်များသောအားဖြင့်ခင်ဗျားတို့အဲ့လိုမျိုးစကားပြောသလိုဖြစ်တဲ့စိတ်ကဘယ်သူနဲ့တွဲလာမယ်လို့ထင်လဲဒိဋ္ဌိဒိဋ္ဌိနဲ့တွဲလာမယ်အဝိဇ္ဇာနဲ့တွဲလာဟောတရားထရားထားနေနေအော်ငါတို့ဘာလို့အောင်မှာပဲဘာဆိုပေါ်လာအဲအဲ့ဒါဘာပဲလဲအခါကြတဲ့အရင်လို့အော်တော်ကြီးနိုင်စိတ်သွားပြီဖြုတ်ဦးမှာပဲအဲ့ဒါပါလေဆက်ပဲအဲသူတို့အဲ့စိတ်တွေကြတော့အဲ့ဒါမရှိတော့ဘူးမရှိတော့အဲ့ကောင်လေးတွေကခင်ဗျားတို့ဟားတိုက်တာပေါ့သူမဲတခါတည်းပဲသူကရင်မန်းနာတယ်တဲ့ဒီဘောင်ထဲမှာတော့တာမှန်ဖြစ်အောင်လုပ်မယ်ဆိုငါ့တတ်မယ်ဆိုဒီကောင်ကျင်းတယ်ငါပြန်တတ်လိုက်တာဒီကောင်ကခောက်ခောက်ပေါ့ဆိုဒိဋ္ဌိကခင်ဗျားတို့အာမဟုတ်ဘူးလားသူ့ကိုတတ်မယ်သူ့ကိုတတ်မယ်သူ့ကိုတတ်မယ်ဆိုခင်ဗျားတို့ကပါးစပ်နဲ့ပဲကြွေးကြော်တယ်သူကဘက်ကနေလုပ်တယ်နဲ့ခင်ဗျားတို့ရဲ့ဝိပဿနာဉာဏ်လေးတွေကเออดีดิคาร์ดถ่ายรูปแล้วไม่กล้ามาเมียนมาล่ะตัวบาหลุดท่าแหละตูเค้าเค้ารู้อุ๊บซี้ท่าล่ะบ่ตูเค้าเค้ารู้กว่าอยู่ค่ะเค้าเค้ารู้ปะโค้บมาตัดพี่รอไม่เข้าล่ะอ่ะเจ้าตะคาจ่าเราบอกว่าโอ้ดีดิคาร์ดบ้ามาไม่เมียนมาล่ะบาญาตารกาอ๋องาบาผิดเดญาผิดเดอ๋องาบดุริญะบาริญะผิดท่าบาเลยบาผิดเดญาผิดเดสู่กระเดก็บาผิดนี่พี่แหละตวยจ้อดิตวยจ้อดิชีลีๆดิฐิๆวิสีกฤษาฤาปาลีๆเว้ยวิสีกฤษาตันตยะผิดเดสู่ล่ะแล้วดิฐิอ่ะပါတော့အတွဲတာပဲဒါကြောင့်ခါကြကုတ်ကုတ်စားတွေဖြစ်တယ်ဆိုရင်လေတပ်ပါတာပဲဟောငါတော့ဟိုတုန်းကဒါတွေလုံးမိတယ်ဟောမလုတ်ခဲ့ရင်ကောင်းတာဟောငါတော့ဟောနောင်နာရတယ်ကုတ်ကုတ်စားအဲ့ဒါပါပဲလေဒိဋ္ဌိဒိဋ္ဌိတော့မဟုတ်ကုတ်ကုတ်စားပေါ့နော်ဒါဆိုဒီဟာတွေနဲ့အခြေခံတယ်လို့ပြောတာ तू ကအရင်ကြ तू ကအရင်ကဒါပေမဲ့အဲ့ဒီတွေးလုံးတွေပေါ်ရင်လေအဲ့ဒါဟာတွေးစိတ်ပဲအဲ့ဒါဟာတွေးစိတ်ပရမအူဆုံးခင်ဗျားတို့ယင်ဆိုင်ရမယ်တွေးစိတ်တစ်ခုရှိပါတယ်ခင်ဗျားတို့စိတ်ကိုရှုပါလို့ပြောလိုက်တော့ယောဂီကဘာဖြစ်သွားလဲဆိုစိတ်ကိုအရန်ကိုရှုခြင်းသွားတယ်စိတ်ကိုအရင်ကိုရှုကျင်သွားတဲ့အချိန်ကျတော့စိတ်ကအော်ငါစိတ်ကိုရှုကျင်လိုက်တာစိတ်ကိုလိုက်ရှာပါတယ်စိတ်ကိုရှာလို့တွေ့မတွေ့တော့စိတ်ကပြတ်သွားဟောဒုက္ခပဲမျက်ရည်တောင်ကျလာတယ်ငါတို့စိတ်ကိုဒီတစ်သက်မြင်မြင်လာလားဆိုခုတ်ပြီအဲ့ဒီဖြစ်စဉ်ကိုလေ့လာကြည့်အောင်စိတ်ကိုရှုမယ်လို့ရှာတယ်ဘယ်သူကရှာလဲရှာတာစိတ်ကိုမတွေ့ပါဘူးလို့တာอ๋อเจตสุรโหชินมกุฏเสียรอพระญาติอ่ะပြောလိုက်တယ်ဟောလိုက်တယ်อ๋อวิปัตตนาอสဘာမှမတွေ့တဲ့စိတ်ကวิปัตตนาอสဘာမှမတွေ့တဲ့စိတ်ကခမတော်ကလေဘုန်းကြီးကိုပြောပါလိမ့်မယ်လေကမ္မထာအထူးဆန်းနေပေးတယ်ဆိုပြီးတော့မဟုတ်ဘူးတဲ့ဘုရားရှင်ကိုရောမြတ်ကြီးကตาโมหะစိတ်တန်ตาโมหะစိတ်တန်ဒီ
ว่าปาลีพี่เราก็ไม่ดีอยู่พี่อ๋อแต่โมหะตัวโมหะตัวสกลอยู่ในหัวเรามาตัวเทียนนะโมบุมันมีนะโมหะเว้ยมันมีนะโมหะสิบุสิบเอลูมาดุยละโมหะแล้วตัวบ้ามาดุยบุตัวอับบาสิบโมหะสิบโมหะสิบตัวน้ำเลยนะวิชาสิบเว้ยอะไรบ้ามาบ้ามาไม่มีมาลาลูกขมิ้งกาตะเกียสิบเลยมันดีอยู่ละแล้วตัวบ้ามาไม่มีบุลูดีอันดีจะคู่เว้ยบ่บ้ามาน่าเลยล่ะแล้วตัวโมหะแล้วตัวปาลีโดนเนี่ยว่ามาไกลอยู่ละเอร่าญาติปริญญาเวชีดีเถอะเอร่าสิบเอลูด้วยอ่องพี่คนนี้ละสิบกูสิบเอลูเอาเด็กสิบกูสิบเอลูด้วยมาจีไลเด็กข้าจะรำมาโอ้ที่บ้ามาไม่มีเนี่ยสิ่งเลี้ยนนกันเนี่ยตีท้าไปจีไลโดคนน่าคนน่าเราดูไล่ชาร์บอบจ้ะดูคนน่าบาปเช่นเด็กเฮ้บาปชีวะไม่มาดีกูเฮ้บ้ามาเล่นมาด้วยบ้าละพี่ต่อพี่ต่อเราอุ้งยันเนี่ยดูพี่ร่าเฮ้บ้ามาไม่มีบุษงเอร่าสิบเอป้ามาไม่มีนะใช่เออแต่ตรีญาวะป้าสุฮะป้ามาไม่มีนะใช่เว้ยโอ้สน่ะเอองาไล่ชาณีเลยป้ามาไม่มีด่าบาเพียเลยใช่เว้ยลูกน้องได้ตุยลงตะคู่กะพอละตัวดีตุยลงก็เราดิชิยะหาวเปลี่ยนพี่รออายุปิ่ท่าเลยดิชิยะหาวอายุปิ่ท่าเออตูหญ่ท่าราวะถ้าสมชิยะหาวตัวโอ้ด่าป้ามาไม่มีนะใช่เว้ยลูกตูไม่ติวาวล่ะถ้าสมตาโมหะใช่กูตาโมหะใช่เว้ยลูกตูอ่ะติวาตรีประทานဖြစ်သွားပြီบาဖြစ်သွားติวาไอ้คำว่าถ้าแม่กินเลี้ยทับพี่เท่จริงเนี่ยตามาได้ที่เลี้ยทับจริงเนี่ยส่วนใหญ่ชิมไม่ชิ่งแก่ค่ะชิมไม่ชิ่งแก่ค่ะชิ่งได้ละจีละชิ่งได้ละชิ่งละชิ่งละชิ่งละอ๋อไม่ชิ่งละวูส่วนใหญ่อะไรเปลี่ยนเนี่ยเนี่ยยังเลยไล่ละตามาได้ที่เลี้ยวิบัตินะเนี่ยเนี่ยพี่น้องเราไล่ตรงด้านนี้เลยตัวตามาตนาเนี่ยไล่ตรงด้านเนี่ยตามาตนาเนี่ยเราวิบัตินะมาพระมหาอุดมเนี่ยไปวิบัตินะเนี่ยก็เสียภาษีเลยโอ้ญาณปริญญาเนี่ยนามรูปสระญาณเนี่ยปิสยปริกะวิปัตตนาเนี่ยมาแท้ไม่ขอวิปัตตนาเนี่ยมาไม่แท้วิปัตตนาเสญญาณลูกပြောเองเบยซะมั้ยตัมมัตตนาซะแล้วสุขะมารู้ซะอลุเนี่ยผิ่เป็ดก็ชุผิ่เป็ดชุผิ่เป็ดก็ซะบาตัวเสียรอยฮ้อดาเนี่ยหม่นดาเว้ยเสียรอยฮ้อดาขะมารู้ก็ขะมารู้ยุ่นเนี่ยไม่กวยดาแหละหม่นดาเว้ยตัวยุ่นเนี่ยไม่กวยดาไม่กวยดาดาก็ไม่หม่นอูบ่ครับขะมารู้สุดแล้วเสียรอยก็ฮ้อเนี่ยเนี่ยบาผิดตัวပြောသွားတယ်စိတ်ကိုရှုဘာမှမမြင်တဲ့စိတ်ကစားဩဟိုနေရရရင်မတတ်တဲ့ရုပ်ပေါ်တော့အောင်းရင်အောင်းတာလေကြည့်ရပါဘယ်တော့ဒါဟုတ်ပြီအဲ့ဒါအဲ့ဒါပဲလုတ်တက်နေမှာဆိုလို့မဟုတ်စိတ်ကိုပြောင်းတော့မယ်စိတ်ကိုပြောင်းပါဘာလို့သူကຢားတာပဲကြည့်တတ်တယ်ဆိုຢားတာမလာဘူးဆိုဘယ်နှຢားလဲလိုက်ကြည့်နော်ဟိုဒီနားမှာဘာလို့ဩသူຢားတာဆိုຢားတာပဲသူဖြစ်လဲရှာရှာတော့နားတယ်ဆိုနားတာဆိုနားတယ်လည်းမလာຢားတယ်လည်းမလာဆိုတော့ဝင်လေထွက်လေဆိုသူကຢားတာနဲ့ဝင်လေထွက်နေလေဒါပဲလုတ်လို့ကအဲ့လိုမျိုးနဲ့ပဲလုတ်နေတဲ့โยคีတွေကမရှိဘူးလားရှိပါအခုဘာလို့ရှုစိတ်ကိုရှုအဲ့တော့လိုက်ရှာရဲဆိုတာဘယ်သူကရှာစိတ်ကရှာရင်ရှာရဲစိတ်ဒါတစိအဲ့လိုသာလွတ်အောင်ပြောလိုက်မယ်သူကနာမသာကိုမြင်နိုင်တဲ့ပမာဏကလေးကကလေးလိုပေါ့နော်အကိုမြင်နိုင်တဲ့ပမာဏနဲ့မသွားမရှာရင်ရှာရဲစိတ်ဘာဘာမှလည်းမတွေ့ပါလားလို့လုပ်ရင်အဲ့ဒီစိတ်တွေနဲ့အတူတူဘာဘာတွဲလာတက်လဲဆိုခဏခဏတွဲလာမှာစိတ်တစ်မျိုးရှိသေးတယ်ငါမှားနေတယ်လည်းအတူတယ်ไอ้สิทธิ์ตะคุกขณะๆลาเลยมั้ยไอ้สิทธิ์อ่ะวิสิกฤษาสิทธิ์ตันตยาဖြစ်တယ်ငါ့ဟာမဟုတ်သေးဘူးเนี่ยดูดิอ่ะล่ะบาเลยตันตยาဖြစ်တယ်ตะชู่ซอโยคีတွေကိုဥသိယပြောထားလိုက်တယ်ခါကြတခတ်တရားဆိုင်ပွဲမှာဟောတော့ဟောပြီစိတ်ကိုယဉ်ညွတ်နားမထားရလိုက်ဆိုခါကြတော့ဒီလူတဘာဝကနှကောင်းကိုကတ်ထားခိုင်းရင်အရင်အားဆိုင်ပြီးကတ်တယ် तू อ่ะလူပါလေအာမလွတ်တတ်တဲ့ယောဂီကအဲ့လိုကတ်တတ်တယ်ကတ်တတ်တော့အဲ့လိုမျိုးအရင်ကြီးအားဆိုင်သွားရင် तू သူကိုယ်သူဝိရိယတွေအဲ့လိုကြီးလုံနေတာသူကိုယ်သူသူမသိဘူးသူကိုယ်သူမသိမှဆိုလို့ဆိုအဲ့နေရာဦးစေခွာခိုင်းလိုက်တယ်နေရာတခုတည်းကိုအသိဖြစ်သွားမှဆိုလို့ခွာခိုင်းလိုက်ပြီးတော့တကယ်ဝိစိတ်ကိုယဉ်ညွတ်နာမထားရလားတကယ် तू ကယဉ်ညွတ်နာဆိုတော့ဒီမပြောင်းလိုက်ဘူးလားနေရာနေရာပြောင်းလိုက်တော့ခဏလို့ तू အားအဲ့လိုမျိုး तू သိမလို့တော့ဘလို့တော့ဒါမဲ့ तू ကဒီဥစ္စာကို तू ကြည့်တချို့ကြတော့လေခေါင်းကြီးငုတ်သွားတာလည်းရှိတာပေါ့နော်အဲခေါင်းကြီးငုတ်တာကြတော့လေအဲ့ဒါ तू ဘာဖြစ်သွားပြန်ပါလဲဟုတ်တယ်အိမ်မငိုင်ဘူးအိမ်မငိုင်ဘူး तू ကတော့စိုက်တာ तू ကသူခိုင်းတယ်သူပြောတယ်သူမသိသလားအော်ယိုးသူအဲ့လိုဒီခါလေးခေါင်းအောက်ကိုအဲ့သူမဟုတ်မရှင်းပြပဲပြောတယ်လေတဲ့မဟုတ်ဘူးအဲ့လိုမျိုးစိုက်ခိုင်းတာတိယုံလေအဲ့တိယုံလေးတိခိုင်းတာဒါကြအားကြအမှုရာတွေပါလိုက်ကြည့်ရတယ်ဘယ်သူဘာလျှောက်လုံနေလဲဘယ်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 ကလေးကဆော့နေလဲပေါ့နော်ဆက်လိုက်ရှုလို့ပေါ့ဒါကြလေကြတော့လေအဲ့လိုပုံစံမျိုးတွေရှိတယ်ဒါပေမဲ့ထားတတ်ပါဆိုဦးစင်းကအခုအဓိကပြောချင်တာတဏှာကိုညှို့ထားလိုက်တာမျိုးရှိတယ်အခုရင်ညွှန်းကိုညှို့ထားလိုက်တယ်ပရမတော့ तू ကတချို့ယောဂီကအဲ့နားမှာလှုပ်လေးတွေ့တယ်သူကကြည့်နေပြောတယ်ရုပ်တွေစိတ်တွေမပြောဘူးကြည့်နေလှုပ်လေးတော့ပရမတော့များသောအားဖြင့်ရုပ်ကိုတွေ့တာပေါ့များသောအားဖြင့်ရုပ်ရဲ့နေရာတွေကိုလိုက်ချိန်လိုက်ရုပ်ရဲ့ဒါပေမဲ့စိတ်လည်းဖြစ်ခြင်းဖြစ်နေနိုင်တယ်စိတ်လည်းဒ
但嘛，做白天家嘛，过么来路没人，都是也古巴人来看那我们人过呗，古巴，谁也古巴人来看那罢了，谁也，罢了，对的，谁的为啥那那来看呢？谁也古巴人来看那啊？哎呀，我都修路对比，所以都谁个对对完，谁个修路，这道理。ဒီနေရာတွေဟိုနေရာတွေဆိုတာခင်ဗျားတို့လုံမတက်မှာဆိုလို့ဒီကလေးတွေတော့ဒီလိုလုတ်ခိုင်းမှရမယ်ဆိုဒီလိုလုတ်ခိုင်းတာဒီကလေးကတော့ဒီလိုမှရမယ်ဆိုအဲ့လိုလိုက်ပြောတာလားအဲ့ဒါကိုတရေသေးမဆွဲတာနဲ့သဘောပေါက်လားမသိဘူးအွန်လိုင်းကလည်းဒီဟာလွှင့်မှာဆိုတော့ဒါဥစဉ်ကသူ့မူရင်းတိုင်းစာတိုင်းဆိုရင်လက္ခဏာနဲ့ကြည့်မှရမယ်နော်ဟိုနေရာတွေဒီနေရာတွေဆိုတာကအကျမ်းပြင်အလုပ်လို့မတက်မှာဆိုလို့လွှဲအောင်စပြီးတော့ပြောတာအများသားပြဟုတ်ပြီတွေ့ပြီအရင်ညနာမှာထားရတဲ့ရှင်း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 လေးတွေတွေ့တယ်လှုပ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 ်လေးတွေတွေ့တယ်ဆိုဟုတ်ပြီကိုကအာယုံထဲမှာဒါကိုကြည့်လိုက်ကိုရှုနေတဲ့အရှုခံကတိနေတာလေးကိုရှုရမယ်တိနေတာလေဘာလို့တိနေလဲမေကွန်းပြန်ထုတ်အဲ့ဒါအာယုံပြန်မေးတာပဲဘာလို့တိနေတာကြီးကကိုယ်စိတ်ထဲမှာငငယ်ကလေးကဆွဲလာတဲ့အစိုးရဘလို့လဲဆိုတိနေတာကြီးတစ်ဆက်သေးငငယ်လေးကဆွဲတာတိနေတာဆွဲတယ်အိမ်မှာရွာထဲမှာကလေးဆွဲလာတာတိနေတာဟာတစ်ဆက်သေးမို့လို့တစ်ဆက်သေးလို့ထင်လို့သူပြောတာပေါ့စိတ်ကထွက်သွားတယ်ပြန်လာတယ်အဲ့လိုမျိုးပြောတဲ့စကားလုံးကြီးကတိနေတာဒီဟာလေးတစ်ခုကပဲရားတာလဲသူပဲတိတာပဲသူမတည့်ရချင်တာလဲသူပဲသွားတာလဲအဲ့လိုမျိုးဆိုတော့သူ့ကိုတစ်ဆက်သေးလို့မထင်တာဟုတ်လားထင်တာတဲ့ဆိုတော့အဲ့ဒီဥစ္စာကိုတနည်းအားမှာညှို့တစ်ခါခံလိုက်တယ်အလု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 လေးတွေတွေ့လာတယ်ဘာလေးတွေတွေ့လာတယ်အဲ့ဒီရနေရာမှာတစ်ခါသူ့ကိုပြန်ပြောတယ်အာယုံဘက်ချက်ကနေကြည့်ပြီးမှပြောတယ်အာယုံကပြောင်းသွားရင်ဒီကအတိလဲစိတ်လဲပြောင်းတယ်အာယုံပြောင်းရင်စိတ်လည်းပြောင်းအာယုံပြောင်းရင်စိတ်လည်းပြောင်းအတန်ကိုသိတယ်အတန်ကိုသိတယ်ရားတာကိုသိတယ်အဲတူတူလာပြီခဏတော့ထိုင်နေတယ်ရားတာရောမသိလားခြေရမှာကျင်းနေတာရောမသိဘူးလားသိတယ်နော်နှာခေါင်းသားကရာကြီးရာကြီးလေးဖြစ်တာရောသိပါတယ်လက်ချောင်းမှာသရွေးမျိုးချင်းမျိုးချချင်းနဲ့လက်ချောင်း၆လာတယ်အဲ့ဒါရောသိပါတယ်ခါးလေးကနာလာတယ်သိပါတယ်ငကိုရာအဲ့အသည့်တွေအကုန်လုံးကိုဘယ်လိုထင်တယ်လဲတစ်ခုတည်းကနေအားလုံးကိုသိတယ်လို့ခင်ဗျားကအခုတစ်ခုတည်းမဟုတ်ဘူးရားတယ်လို့သိတာကတစ်ခုခါးနာတယ်လို့သိတာကတစ်ခုသရွေးမျိုးချချင်းတာကဘေးနားနဲ့အတန်လေးကတောက်ကတဲ့ကြားလိုက်တာကဒါဆိုရင်အာယုံကွာရင်အာယုံပြောင်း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 သွားရင်အတိလေးတွေရလဲအဲ့ဒီအတိလေးတွေကိုဘာလို့ခေါ်စိတ်စိတ်ဆိုတာသိတာသိတာမဟုတ်ရင်ခင်ဗျားတို့ကဒီအတိလေးတွေကိုငါသိတယ်သိတဲ့အထဲမှာငါရှိတယ်ငါထဲမှာဒီသိတာလေးရှိနေတယ်ဆိုခင်ဗျားတို့ဘာဖြစ်သွားဒေဋ္ဌိရဲ့စွဲယူပုံ၄မျိုးထဲမှာခင်ဗျားတို့ပါကဲမတို့မျိုးနဲ့သိလို့ဒါမပါဘူးထင်ပါဆွဲယူပုံကဘယ်နှမျိုးတောင်ရှိအဲ့၄မျိုးထဲမှာတစ်မျိုးမဟုတ်တစ်မျိုးနဲ့တော့ခင်ဗျားတို့မပါပါဘူးလားပါသွားတယ်ဆိုအဲ့ဒါဆိုရင်ဒီစိတ်ကလေးကိုခင်ဗျားတို့ရှုပေးရမယ်ဒါသီပင်လျင်ဒီဆွဲလန်းရာဖြစ်တဲ့ဒိဋ္ဌိလေးရဲ့ဆွဲစရာခန္ဓာကလေးဖြစ်တဲ့အတွက်ဥပါဒံရဲ့အာယုံဥပါဒံနဲ့ခန္ဓာအရှုခံအဲ့သူ့ပြန်ကြည့်သူ့ကိုစိတ်ကိုရှုတော့မယ်ဆိုရင်တော့စောနာတော့ကလို့တဏှာတွေကိုစိုက်မယ်ဆိုတဲ့ဟာမျိုးလုပ်လို့မရနိုင်တော့ရချင်းပါလဲရမယ်လွင့်ရင်လွင့်မယ်တို့တော့ခုနအရှုခံပျောက်သွားမှဆိုလို့တော့တဏှာကိုတော့ထားတာပဲရင်ညို့ဆိုရင်ရင်ညို့ဝင်လေထွက်လေဆိုရင်ကိစ္စမရှိဘူးတခါလေကြရင်ယောဂီကညာနုနေသိရင်ရုပ်ထင်ရှားရုပ်ရှုစိတ်ပေါ်ရဲ့စိတ်ရှုဟုတ်တယ်လွင့်တဲ့စိတ်ကိုတွေ့နေတဲ့ချိန်ကျလွင့်တယ်ဘာလို့အခဏခဏပြောတယ်ဒါပေတော့စိတ်ကလွင့်နေလွင့်ရင်လွင့်မယ်ချက်ချင်းပြန်အသိပြီးတော့မှဘာရှိရမှမပေါ်တော့ဘူးဆိုရင်သူ့အလုပ်စရာပျောက်တဲ့ဆိုရင်လည်းဘာလို့မနေဘူးအဲ့လိုပြန်သွားပေါ့ရားရင်ဟုတ်ပြီတေချာကိုစိတ်ကိုပဲအထူးပြုပြီးရှုတော့မယ်ဆိုတော့နည်းနည်းစဉ်းစားကြည့်ပေါ့တရားမထိုင်ခင်မှာလည်းစဉ်းစားလို့ရတယ်စိတ်ဆိုတာဘာကိုပြောတာသိတယ်ဒါဆိုရားတာကိုသိတယ်အတိတစ်ခုကျင်းတယ်အတိတစ်ခုသိတာကိုရှုရတော့မယ်စိတ်ကိုရှုရင်သိတာပါရားတာပြောတာမဟုတ်ဘူးရားတာပြောတာမဟုတ်ဘူးရားမှန်သိတယ်အဲ့ဒီကလေးကခင်ဗျားတို့ယုံနံခွဲကလေးကဟိုကလေးကပြောခဲ့တယ်ရားတယ်ရားမှန်သိတယ်ရားတာကယုံသိတာကယုံနဲ့မပေါ်ဘူးလားဒါပဲတိတဲ့ဟာကိုခင်ဗျားတို့ရှုလို့တမ်းမရှုတက်မရုပ်ကိုပဲတက်တက်ပြောတာရားတယ်ခဏကအောင်တယ်ဒီထဲမှာကအစွဲလေးတွေကသူ့မှာအညိတာများတယ်သူ့မှာကိန်းနေတယ်လို့ဆိုလို့တယ်ဒိဋ္ဌိကသူ့မှာအောင်နေတယ်သူ့မှာကွယ်ဝှက်ပြီးတော့အယောင်ဖြောက်ပြီးတော့နေတယ်အဲ့တော့သူ့ပေါ်အောင်ပြန်ကြည့်ရပဲရားမှန်းတိတာကတစ်ခုတစ်ခုအတန်ကိုကြားတာကတစ်ခုအဲ့လိုတိလာပြီဆိုငါရှုမှာတိတာကိုရှုမယ်ရှုတာကိသာမရှိဘူးလောလောဆယ်ကိုကအခုမှကလေးပဲရှိသေးတယ်ကိုစိတ်ကိုရှုမယ်အစိတ်ကိုတွေးကြည့်ကြည့်မယ်တွေးတာပါလေစိတ်ကိုစကားတစ်ခါကျရင်ဦးသိန်းကစမ်းကြည့်လိုက်တယ်နင်းနေနေယူကြည့်ကြည့်လိုက်ယူကြည့်လိုက်တယ်ဥမာကိုတို့ကအရကန်တို့ဘာတို့ဂုံတော်တွေပွားတဲ့ပုဂ္ဂိုလ်တို့နှစ်ချက်လောက်ဆိုင်စိတ်ထဲမှာဘာဖြစ်သွားအဲ့လိုလိုယူတဲ့နေရာလေးတစ်ခုမရှိဘူးလားအဲ့နာမထားတာသူပြောလိုက်တယ်အဲ့နာမအဲ့နာမထားတာဆိုအဲ့နာမဘလို့တွေးလဲဆိုအဲ့ဟုတ်ပြီကျင်းမမငိမ့်တဲ့ဟာလေးတို့ပြောတော့တွေးတယ်လှုပ်လှုပ်လှုပ်ပုံစံလေးတွေးတယ်အဲ့နာမထားတာလားအဲ့ဒါဘယ်ကြည့်လေအဲ့နာမပဲ
အဲ့ဒါမှမသိနေပြီးတော့မှခုနကလက္ခဏာထည့်လိုက်ပြီစိတ်ရဲ့လက္ခဏာပါလဲသိရတယ်လက္ခဏာဆိုကတောင်းဆိုသူဖြားဆိုထွက်သွားတယ်ထွက်မှန်းသူပါဖြစ်လဲသိလိုက်ပြီအဲ့ဒါပါလဲဆယ်ဟုတ်တယ်ညွတ်တယ်ဆိုတော့ရုပ်မဟုတ်တော့ဘူးလေနေရာတစ်ခုကိုရောက်သွားတယ်ဆိုဆယ်စိတ်ပဲမဟုတ်လားမောလမြန်ရောက်ဘူးလားမောလမြန်တွေးကြည့်လိုက်တွေးလိုက်တယ်ဆိုရင်အဲ့ဒါဘာလို့လိုက်တာခဲကိုအိမ်ကိုကိုအိမ်ကိုရောက်ဘူးတယ်မလားကျောင်းတော့ရောက်ဘူးလားပါလေအိမ်တော့ကိုအိမ်ကိုတွေးကြည့်လိုက်ရင်အခုတွေးရင်မရောက်ဘူးလားဟောငါအိမ်ငါအခန်းဘာဖြစ်တယ်ညာဖြစ်တယ်ရှုပ်ပွားနေတယ်ပဲဘာဖြစ်တယ်ရှိမှာပေါ့ဗျာအဲ့ဒါဘာဖြစ်သွားစိတ်ကခင်ဗျားတို့စကားရဆိုရင်ဩအိမ်ရောက်သွားတယ်ခင်ဗျားတို့စကားရအဲ့ဒီစကားကမှားနေတယ်စိတ်ကအိမ်ရောက်သွားတာမဟုတ်ဘူးအိမ်ရောက်သွားတယ်လို့ခင်ဗျားတို့ကတကယ်ယူထားတယ်ဆိုရင်စိတ်ကဒီနားမှာသူငကွားရှိနေတယ်သွှီးကနေသူအိမ်ကိုသွားတော့ခင်ဗျားတို့သတိလေးရောက်ဘာဒီကောင်လေးကဘာဖြစ်လဲအဲ့ဒါဆိုသူဘာယူဘာဆွဲထားလဲခင်ဗျားတို့ဒိဋ္ဌိတတရလည်းပါတယ်ကကကတက္ကရာရလဲပါတယ်တတရဆိုတခုတည်းလို့ယူတာတတရပဲဒိဋ္ဌိမပါဘူးလားပါပါပြောနေတာဒိဋ္ဌိပါတယ်အဲ့ဒီအဲ့လိုစကလုံးကိုကမှားနေတယ်ရွာထဲမှာတော့အဲ့တိုင်းပြောပေါ့နော်ရွာထဲမှာတော့ဒီမှာကျတော့အဲ့လိုမဟုတ်ဘူးအိမ်အကြောင်းတွေးတယ်တွေးစိတ်တခုအိမ်အကြောင်းတွေးတယ်စိတ်တခုတာအကြောင်းတွေးတယ်အဲ့ဒါလေးတွေပေါ့အဲ့ဒါဘာဖြစ်လဲလိုက်ပြီတတိထားလိုက်ပြီလိုက်ရှုဆိုတာနဲ့တတိထားတာနဲ့မတူဘူးလားပရမအုံဆုံးခင်ဗျားတို့မထင်ရှားဘူးဆိုရင်နံပါတ်တက်ပြီတီ။အော်ဒါလွင့်တဲ့စိတ်ပဲ။အော်ဒါကြားတဲ့စိတ်ပဲ။ဟိုဒါအိမ်ရောက်သွားတဲ့စိတ်ပဲ။ဒါခါဖြောက်ရှင်တဲ့စိတ်။အဲ့လိုဆိုအဲ့လိုဆိုသူစိတ်ကိုဘာဖြစ်လာလဲ။စိတ်ပဲ။တခုချင်းစီဆိုတော့မကွဲဝါဘူးလား။အစစချင်းလုံမတက်သေးအဲ့လိုလေးနည်းသွား။ဒါကြောင့်တခါလေကြာရင်လုံမတက်သေးတဲ့ပုံကိုဆိုရင်ဥစ္စာမှတ်ခိုင်းတဲ့ပုံနဲ့လှုပ်လိုက်တယ်။စိတ်ထဲမှာမှတ်တယ်ဆိုတာဘာလှုပ်လိုက်တာလဲ။စိတ်နဲ့လိုက်မဆူဘူးလား။အဲ့ဒါဘာလှုပ်တာလဲ။မှတ်တယ်ဗါတယ်ဆိုဥမာတချို့ဆိုပြက်ပြက်ဖြစ်ပြက်အဲဒီလိုလေးတွေသွားတော့မရှိတော့ဘူးမရှိတော့ဘူးဆိုတော့စိတ်ကနေအဲ့လိုရွတ်ဆူလိုက်တယ်မှသူတို့အားရတာပေါ့စိတ်ထဲကနေအဲ့လိုကွန်မန့်ပေးလိုက်မှအားရတဲ့ပုံကွာလေရှိတယ်တန်တန်ရှုတယ်ဆိုတာလေတခါလေကြတော့ဟိုညံတော်တော်လေးထပ်မှလှုပ်လှုပ်တတ်တယ်ပုံမှန်အဖြစ်လှုပ်လို့မတက်ဘူးဆိုတော့သူနည်းနည်းဗါလှုပ်လိုက်ရသည်လေအဲမှတ်လိုက်တယ်နည်းနည်းမှတ်လိုက်တယ်ဆိုမှတ်လို့နည်းနည်းအချိန်ရရင်တော့အဲဖြုတ်လိုက်ပေါ့ဗျာပထမဦးဆိုကားတွေပါတယ်မောင်းတော့ဂီယာအကြီးနဲ့ထွက်လာတာပေါ့နော်ဟိုဂလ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 ုသူအားယူတာပေါ့ဗျာအားနည်းနည်းအပက်ကြီးလေးနည်းနည်းပြေးလာပြီဆိုသူကဘာဖြစ်ချင်ဖြစ်လဲအဲ3 4ကိုမချိန်လိုက်ရဘူးလားအဲ့တော့ခဏလေပထမတော့အော်ဒါကြားစိတ်ဖြစ်ဖြစ်အော်ကြားကြားဒါပြတ်တယ်အော်လို့ခြားခြားခြားပြီးသွားမှတီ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 လို့တဲလုံးပြီးသွားပြီဆိုရင်တော့ဘာပဲရှုတော့နားလေလားအဲ့နာရီကစိတ်နေပြီစိတ်တန်နုပဒနာခေါ်တာကတော့မပြီးသေးဘူးပေါ့နော်အဲဒီလိုပဲစိတ်ဆိုတာတွေးတာကိုခေါ်တယ်သိနေတာကိုခေါ်တယ်သူ့ကိုလိုက်ပြီးတတိထားခြင်းသည်စိတ်ကိုတတိထားခြင်းဖြစ်တယ်နောက်နေ့ကျမှပဲဆက်မယ်အားလုံးတာလူသုံးရှင်ခေါ်တော်ကြအောင်ဆိုသာဓုသာဓုသာဓု